好，明啦，今朝啊，伫不是先聊完嘛，然后再顾别的，顾了顾了，好嘞，发生下岗位大地方咯，好，今朝路啊，今日discuss 了嘛，今朝 Andy 过啊 collision 过，过了，然后再hospital 里嘛哦，operation 里嘛哦，不过电话里哦，online 里嘛，Andy 过啊先 blue 皮嘞，过咯，白钱皮嘞。blue justify လို့လည်းပေါ့နော်အဲ့လိုမျိုးကိုကျွန်တော်တို့ကကြည့်ရအောင်ကျွန်တော်တို့ကလောဆယ်တော့ဟိုအင်းဒီဟာကိုဘယ်လိုလေးကျွန်တော်တို့ setup နေပေါ့အဲ့ဒီများနိုင်ငံတော့ hospital တွေ ICU တွေ OPD ပြန်ဆင်းသွားရလို့ရှိရဆိုရင်ကျွန်တော်တို့စီမှာက online ရဆိုရင်ဘယ်လိုကုမလဲပေါ့နော်တကယ် OPD မှာဆိုဘယ်လိုကုမလဲအဲ့လိုမျိုး setup မျိုးကျွန်တော်တို့ဆွေးနွေးမှာဒီနေ့ဟိုပေါ့ anticoagulation ဆိုရင်ကျွန်တော်တို့ကဒီ prophylactic နဲ့ therapeutic ရှိရပါဒီ anticoagulant ပေးရမှာဒီ covid 19မှာကျွန်တော် provide ပေးတဲ့ role အနေနဲ့ကျွန်တော်ပို့စင်ပါမယ်။ therapeutic ကတော့ကျွန်တော်တို့ဒီ discuss မလုပ်တော့ပါဘူး။ဘာလို့ဆိုတော့ DVD ရှိရင် P ရှိရဲဆိုသူတိုင်းသွားပါဘောနော် diagnosis လုပ်ပြီးသားဆိုတော့ကျွန်တော်တို့ဒီမှာပို့ပြီး emphasize လုပ်မှာက provide ဒီ anticoagulation in covid 19 infection ပေါ့လေ။ဒီ patient က non severe တော့မဟုတ် severe ပဲမှာပဲဖြစ်ဖြစ်။ပထမဆုံးသူ့ရဲ့ background ချက်ကြည့်ရပါမယ်။ background ကသူကဒီ VTE ပေါ့venous thromboembolic syndrome ရဲ့ etiology ကသူကသူများနဲ့တိမ်တူရယ်နဲ့အဲသူကကျွန်တော်ပြဖြစ်နေဆိုဟိုပုံမှန်ဆိုရင်တော့ဒီ DVD တွေ PE တွေပြောတာပေါ့သူက micro thrombosis တွေရှိ micro thrombosis micro circulation မှာ thrombosis တွေရှိနေအဲ့ဒီ pathophysiology နှစ်ခုကဒီ COVID-19 ကြောင့် overlap လုပ်နေပြီးအဲဒီ COVID-19ယောဂဆေဗီတီဆိုးတာနဲ့အဲကွန်ပလီကိတ်တက်ဖြစ်လာတာနဲ့အဲဒီကောင်တွေကဒီလက်တွဲညီညီပေါ့နော်အဲဒီကောင်တွေကတော့ဒီမှာသူလိုက်ဒုက္ခပေးနေတာပေါ့လေအဲပို့ပို့ပြီးဆိုးလက်ဆိုးတာပေါ့လေဟောတကယ်အာကျတော့ဘလူးဒီဗိုင်းရပ်စ်ကအဲနျူမိုဆိုက်တွေလမ်းပရန်ခိုင်းမာတွေကိုတိုက်ခိုက်တော့တိုက်ခိုက်တော့ကြတော့သူကဆေးရုံပေါ်တက်ဆေးရုံပေါ်တက်သွားတယ်ပေါ့နော်တိုက်ခိုက်တော့ကြတော့သူကဒီ lens မှာရှိရတာ inflammation ဖြစ်ပေါ့ hypoxia ဖြစ်ပေါ့လေဒီမှာအိတ်ဆူလေးတွေပါတယ်ဆိုတော့တင်းတင်းလျောက်ပတ်တဲ့ oxygenation နဲ့မရဆိုတော့ hypoxia ဖြစ်ပြီးမှာအဲ coagulability တက်တယ်လူနာကတော့တိတ်နေမကောင်းတော့မလုံနိုင်မရှာနိုင် stasis တွေဖြစ်တယ်ပေါ့နော်ပြီးတော့ဒီဘက်မှာရှိရ endothelial ပေါ့နော် vascular တွေလည်းမကောင်းဘူး damage တွေဖြစ်တယ်ပေါ့နော်ဒီဘက်က parenchymal ဖြစ်ပေါ့ interstitial ရောထိပေါ့နော်အဲ even ပေါ့နော်ကျွန်တော်တို့ကတခြားဘာတွေမှဖြစ်သေးလဲဆိုဒီထက်မှာရှိရဒီcapillary မှာရှိရ platelet activation platelet တွေ activation တွေဖြစ်ပေါ့เนาะအဲဒီ flow တွေကိုတိတ်ပြီး stagnant တွေဖြစ်ပေါ့เนาะအဲ thrombo micro thrombus တွေဖြစ်ပေါ့အဲကြီးရဲ့ကာရဲ့ thrombus ကြီးရဲ့ micro thrombus တွေဖြစ်ပေါ့လေအဲကြောင့်ဒီမှာ oxygenation တွေကြာပြီးမှာဒီ VTE thrombo embolism ကိုသွားအားပေးသွားတာပေါ့เนาะအဲ PE embolism thrombo တွေကိုအားပေးတော့လေအဲဒါကတော့ဒီ lancet မှာဒီပြီးခဲ့တဲ့နှစ်ကလေ့လာမိတော့ပေါ့လေအဲ့တော့ hypoxia တွေ lunar stasis တွေတခြားပေါ့နော် biochemical အဲ့မော်ဒီဟွာတွေ black cell ရဲ့ interaction တွေကြောင့် activation တွေကြောင့်သူကဓာတ်ရီကုန်ဖြစ်လာပေါ့အဲ့မှာ VTE အဲဒီဟွာတွေကဖြစ်လာပါလိမ့်အဲသူကအကုန်ပေါင်းလာပေါ့လေ infection တစ်ခုရဲ့အစားအကုန်လုံးဒီကလေပတ်သွားတာပေါ့လေလေပတ်သွားရင်ဖြစ်လာပါအဲ့တော့ဟို block များလေပေါ့လေ VTE ကကျွန်တော်တို့ကဘာလို့ဒီကောင်ကိုခုနပြောလို့ပဲကျွန်တော်က VTE ကို profile တွေပေးနေတာတန်လို့လားပေါ့တန်လို့လားပေါ့အဲပေးရမှာလားဘယ်လောက်များလို့လဲပေါ့နော် American Society of Hematology ပေါ့ဒီ2021ဒီ February လား March လားမသိထွက်ထားတာပေါ့နော်ဒါကသူကပြောတာ observation study ရတော့7-39% က VTE ရှိရေပေါ့ကျွန်တော်အဲတော့အများဆုံး40ပေါ့ဒါကတော့ observation ဆိုတာအကုန်ပါတာပေါ့နော်ဒီ hospital ရောပါအကုန်လုံး IC ပဲရအကုန်ပါတာပေါ့နော်သူကရှာတော့ anticoagulation through guideline နေမှာတော့ဒီလောက်တောင်40လောက်တောင်ရှိတယ်ပေါ့လေသူကတော့ဒါကတော့အဲ US ပေါ့လေ US က American Society of Hematology သူ့ရဲ့ data ကိုတထုတ်ပြတာပေါ့လေအဲ့တော့ကျွန်တော်တို့ကလည်းစိတ်ဝင်တာအဲ့တော့ဒီများနိုင်ငံမှာကျွန်တော်တို့ကဒီ VTE prophylaxis တွေပေးပေါ့မနိုင်ငံတွေကမပေးဘူးပေါ့လေအခြားမှာတွေရောတကယ်ရောဖြစ်ရလားပေါ့ပေးရင်လည်းနည်းနည်းပဲလိုမယ်ထင်တယ်ပေါ့လေဟိုကိုဗစ်ဖြစ်မှာကိုဗစ်မဖြစ်တော့မပေးဘူးကိုဗစ်ဖြစ်တော့သူများဟိုတဆေဦးဖြစ်တော့ငါတို့ကငမ်းမှုပြီးတော့ရမှာကိုဗစ်ဖြစ်တော့လည်းငါတို့သူများတော့နေ short ပေးရင်တော့ကောင်းမလားပေါ့အဲ့တော့ကျွန်တော် data ရှာကြည့်ရောတရုတ် data ရောအများစုတွေ့ရပါတယ်နော်တရုတ် data တွေတွေ့ရောတရုတ်ကအဲ့တော့သူက2020မှာ August မှာဒီ vein thrombosis တွေကိုလေ့လာရကြတော့သူကဘယ်လောက်များရလဲပေါ့ COVID တွေမှာသူက46% နော်တွေ့ရပေါ့သူက star တွေတွေ့ရပေါ့နော်အဲ့
ဘာဖြစ်သွားသလဲဆိုရင် तू อ่ะ propolysis ပေးရတာမှာ VDE တွေရနေမနိုင်ဘူးမပေးမှမပေးရင်တော့လူနာတွေကပိုဆုတ်သွားမှာအဲ့တော့ပမာဆုံးကဒီ ideology pathogenesis မသိတာနဲ့လူနာတွေတည်တည်ကြရတယ်ပါမှာပေါ့လေနော်အားကြီးပေါ့အဲ့တော့ပိုပြီးဆိုးရဲ့လူတွေကဒီပေါ့ပိုပြီး risk ရှိရပေါ့လေ IC သမားတွေပိုပြီးဟို stasis ပုံများရပိုရှိရပေါ့ဒါတော့ဟိုတရုတ်ဒေတာတရုတ်ကဟို China ကတော့ပဲရှိရလားပေါ့နော် China က तू อ่ะခုနပြောလိုပဲICU patient တွေ critically ill patient တွေကဒီ pharmacological propolysis မယူရတဲ့တွေက PDE အများကြီးရှိရတယ်တွေ့တာပြီးတော့ဒါဝူဟန်မှာတွေ့တာပြီးတော့ကျတော့သူတို့ကအဲဒီ study မှာတော့ DVD ကတော့ 25% လောက်တော့သူကရှိတယ်ပေါ့လीเนาะပြောရပေါ့လीသူကအဲမှာအဲတော့ data တစ်ခုနဲ့တစ်ခုလို့သူတို့စီကတော့တိတ်မတူဘူးပေါ့လीအဲဒီဟောတော့ study တွေကမတူရောကျွန်တော်သူကရှိရတော့တည်ချာနေပြီအဲပေးမပေးရလူတွေလည်းတွေ့တယ်ပေးပြီးသားလူတွေကလည်းတွေ့နေတယ်ပေါ့လीအဲတော့ဟိုအားရလည်းမညာဘူးပေါ့လေအဲ VDE နဲ့ COVID ကမညာဘူးပေါ့ VDE ရှိနေရင်ကျွန်တော် anti coagulation ကိုပေးရတော့မယ်ပေါ့နော်ကျွန်တော်တို့အားရမှာလည်းရှိနေပေါ့လေအဲ့တော့ဒီဘက်ကဟိုပေါ့ဒီကနေဒါတို့ UK တို့က data တစ်ချက်ပေါ့နော်အဲသူတို့ကဒါကတစ်ချက်ကြီးရတော့သူကလူနာတယောက်ကပေါ့ community ထဲမှာရှိနေ OBD mild moderate ပေါ့ mild moderate ထဲမှာရှိနေရင်သူက COVID-19 ရှိနေရင်လူနာတရာမှာတယောက်ကတော့ဒီ thrombus or clot ဖြစ်တတ်တယ်ပေါ့နော် DVD တွေဖြစ်တတ်တယ်ဒီဟာဒီဟာအဲ့မှာနော် hospital ရောက်ပြီဆိုတာ ਨੇ အဲသူက20မှာတယောက်ပေါ့ 5% လောက်ဖြစ်လာတယ်အဲ့နော် ICU ရောက်ပြီဆိုတာ ਨੇ 1 in 5ပေါ့နော် 20% လောက်ထိအဲ critical care support တွေဖြစ်လာတယ်ပေါ့နော်အဲ့ကျွန်တော်ပြောနေတဲ့ဘက် COVID ကအနည်းဆုံးပဲစိတ်ဝင်တက်ပုံများလာတယ် ICU တော့လည်းပုံများလာတယ်ဒါပုံမှန် VDE မှာသွားတဲ့ spectrum တိုင်းပဲမလုပ်တည်လေး hypergory ရောဂါစုတွေလीပိုဆိုးစေ black out အဲ့မှာသူကတော့ AstraZeneca ထိုးရဟာဆိုတော့ခုစေရ1000သိန်းပေါ့လीနှစ်သိန်းခွဲမှာတယောက်ကတော့ clot ဖြစ်သေးရပေါ့ဒါတော့very rare မြေတရုတ်မှာသူရဲ့ vaccine ရတာဖြစ်ပြောတာပေါ့ thrombosis ပေါ့နော် VDE အဲ့တော့ကျွန်တော်ပြောတာ VDE ဆိုရင်မြေကျွန်တော်က PE ကိုလည်းပူကြောက်တာပေါ့နော် PE ကြီးညာဘယ်လောက်ဆိုးလဲပေါ့ Netherlands France နဲ့ Netherlands study ရှိတယ် PE လည်းတွေ့ရပေါ့20လောက်ပတ်ချောင်းနေပေါ့နော်ဒီမှာလည်း80လောက်ပတ်ချောင်းနေတွေ့နေပေါ့နော် study ရတော့ဒီအနည်းများတာလည်းတော့ရှိရှိကြပေါ့နော်အများပဲတကယ် advanced support ရနေပြီသူကပေးရနေရနေတာဟုတ်တော်များများတွေ့နေအဲ့တော့ PE ကလည်းမညာဘူးဟိုလေအင်းသူတို့ပေးတာ despite mostly standard vd prophylaxis ပေးနေမြင်ရှိနေတယ်တခြား critical population တွေကို covid patient တွေကပိုသားနေပေါ့နော်သူကပိုရှိနေပေါ့သူကအဲ့လိုမျိုးသူပြောချင်တာနော်ဒီ story ရတယ်သူရှိနေပေါ့ icu ဒါ story ပေါ့နော်ဟုတ်ပြီအဲကျွန်တော်ပြောခဲ့တဲ့အထဲမှာကအဲဝူဟန်မှာတွေတရုတ်မှာတွေ netherlands မှာတွေ france မှာတွေ canada မှာတွေ american society of hematology observing story မှာ dvd ရှိကြောင်းကိုဟို80တိရှိရလူနဲ့40တိရှိရနေရှိနေ။နေရာတိုင်းမှာအမျိုးမျိုး prevalence incident rate တွေနဲ့ရှိနေတဲ့အထက်မှာကျွန်တော်တို့က session ခွဲမယ်ဆိုရင်လေးဦးပေါ့မှာကျွန်တော် OPD လူနာကိုပေးမှလာ။ကျွန်တော်စီလာပြမိုက်ကိုပေးမှလာ။အဲ evidence ရှိလားဗောနော်။ဆရာတော့ star ရှိလား။ guideline ရှိလားနော်။ hospital patient ပေါ့။ AU general medical မှာ ICU patient တော့မဟုတ်ဘူး။နည်းနည်းဆိုးရဆိုးရဗောနော်။ဆီမှာ oxygen issue နေရဗောနော်။ ICU patient တွေက hospital patient မပေးမှလား။ဒါပေမဲ့ ICU မားတွေကိုပေးမှလား။ဒါမို့ဆင်းသွားရောပြေးမှာကျွန်တော်ဒီလေးနေရာကိုကျွန်တော် focus လုပ်ပြီးဒီနေရာပြေးမယ်ပေါ့ခမာလုံးကဘာတွေရေးကြလဲပေါ့နော်ဒီလေးနေရာကိုကျွန်တော်ခုကျွန်တော်တို့ online မှာအခုရေး OB မှာကုရေး OB မှာကုရင် OB လာလို့ပြေးမလားဆေးရုံတက်တဲ့လူပြေးမလားဆိုတာ ICU setup ရောက်သွားရင်သူတို့စီက setup ပြ criteria ICU ပြောရဆိုကျွန်မက ICU တော့မသွားဘူးမ ICU setup တော့မီးရေအဲ့နော် ICU တော့တပတ်ထားပြေးမလားပေါ့နော်အဲ့လိုမျိုးမဆင်းသွားရင်ရောပြေးမလားပေါ့နော်အဲ့စဉ်းစားကြအောင်အခုပါဆိုကျွန်တော် OB ရစပြေးမလားကျွန်တော် evidence ရှာကြတာပေါ့ဗျာ။ဘယ်ပြီးမလားဆိုတော့ OBD mind to moderate တွေပဲစိတ်ဝင်တဲ့လူတွေပေါ့နော်။ကျွန်တော်တို့ online consultation ညာပုံအောင်များနေတယ်ဒီက။ trauma provider ပို့ UI ပေးမလား။ပေးမလားဆိုတော့အဲပေးမယ်အဲနည်းနည်းပေးမရအောင်ဆိုတော့တယောက်ပေါ်လာတကောင်ပေါ်လာ။ International Society of Thrombosis and Hemorrhage က2020 August မှာသူကအဲ့ကောင်နေဦးတဲ့အဲ email ကို regularly လုပ်တယ်ပေါ့။ဒီတိုင်းမှာစစ်ကြည့်လို့တဲ့1500ကျော်မယ်။သူက consider လုပ်မယ်ပေါ့။အဲသူက don't have been consider မယ်။ဒီ ISDH ကတော့နည်းနည်းလေးတော့သူကစဉ်းစားမယ်ပေါ့လေ recommend လုပ်လို့မရစဉ်းစားမယ်ဆိုတော့ nice car ဟိုပေါ့အခုနောက်ဆုံး update guideline ပေါ့ဒီမတိုင်ခင်လေးပေါ့နော်သူကဘာပြောလဲဆိုတော့သူကသူကလည်းနည်းနည်းတော့ဟိုပေါ့သူကတော့ bleeding နည်းနည်းစဉ်းစားအောင်ပဲပေါ့စဉ်းစားပြီးမှအရင်ကြီး risk များတယ်ဆိုရင်ပြေးမယ်ပေါ့စဉ်းစားချက်သူကလည်း risk ကိုပဲတွက်ပြီးပြေးမယ်ထင်ပါလေ UK ပြေး risk ကိုတွက်ပြီးတော့ပြေးမယ်ထင်ပါလေအပြင်မှာ nice car လည်း2020ဝင်မှာပေါ့ဒါအခု nice car 2021အဲ match မှာထွက်သွားပြီပေါ့ update တစ်ခုထွက်သွားပြီပေါ့နော်2020တုန်းကအဲသူ user လေးပေါ့လေအဲ outpatient user လေးပေါ့ရင်သူတူတူဟုတ်တယ်ဒါမှအဲ့အချိန်တုန်းကအခုပေါ်တယ်ပေါ့အခုဒီ2020မှာရှိရဲ့
American Society of Hematology တို့အဲ American College of the Chest Physician တို့ကဘာပဲသမန်ရှင်လောက်ကိုမလို့ဘာမှမလို့ဟင်သူကအဲရှင်းပြောရင်ဟင်သူကဒီ OB ကိုသူတို့ဘာမှ mention လုပ်ထားသူနောက်ကြရင်တော့ပြောရတဲ့ပုံပေါ့ဗီရှုကဘာပြောလဲဗီရှုခိုင်းလိုက်ဗီရှုက January 2021မှာဒီရောက်ထွက်တာသူက no reading preferences ပေါ့မေးဘူးပေါ့နော်မေးဘူးမရှိဘူး reading ကတော့မရှိဘူးအဲ့တော့ပေးခြင်းရင်နှစ်ယောက်ပဲတွေ့တယ်နည်းနည်းပေးပို့ပြီးနည်းနည်းလက်ပေါက်စိတ်တာ IELTS stage ကပဲနည်းလက်ပေါက်စိတ်တယ်ပေါ့လေ OB မှာဒီကောင်မေးမှာဒါပေမဲ့အဲသူ့ကိုလည်းသူ့မြတ်တော့သူကမနစ်ကတွေကအိုးရှိရဟိုဘာလို့အစောပိုင်း2020ဆိုတော့အခုနောက်ပိုင်းတော့ပေါ်ခြင်းပေါ်လာမှာ OB ခုနောက်ပိုင်းအဲ US မှာလို့တော့မပေးဘူးပါတော့ရှိလာပါဘို့ဒီတော့အဲ့ဒါမရှိလာတော့အဲသူတော်မှသူ့ရဲ့ guideline ရ update လုပ်ရင်ဘာဖြစ်မလဲလို့မသိသေးဘူးပေါ့နော်ဟုတ်ပြီခုနက OBD မှာတော့ခုန ISD တိောက်ပဲမဲရတာပေါ့ Channel Society ကြီးကမဲမရဘယ်ကောင်မှလည်းပေးရလို့မရှိဘူးပေါ့နော်အဲ့တော့ hospitalization မှာပေးမလား hospital မှာခုနရိုးရိုးသမားပေါ့ acutely patient တွေ oxygen issue တွေဆေးရုံတွေတန်နေတယ်ပေါ့နော်အဲ့မျိုးပေါ့နော် now critically ill patient မှာတကယ်ဟို coronary support တွေတကယ်ကိုအဲဒီ respiratory support တွေတကယ်လို့ဒီ nephrology support တွေအများကြီးနဲ့လုံးနေလူတွေပေါ့နော်ဒီ organ organ support machine တွေလုံးနေလူတွေပေါ့ဒီနာရီကဆေးရုံတက်တယ်ဟောဒီနာရီပေးမလားဘူးဒီနာမှာရှိတာဆိုအကုန်ပေး hospital တက်ပေးမှာအဲကျွန်တော်တို့ကစဉ်းစားပါဘူးအဲအဲဆိုရင်ဟောဆေးရုံတက်မယ်ပေးမယ်ဆိုတော့ကျွန်တော်တို့ဆေးရုံတက်တယ်သူတို့ဆေးရုံတက်တယ်ဆိုတာဘယ်လိုလိုမျိုးတက်တာလဲပေါ့နော် critical ကတော့ကျွန်တော်မပြောလို့ပြတ်တယ်ပေါ့နော် critical ကတော့တကယ်ဟို ICU ရတယ်ဆိုတော့ကျွန်တော်တို့ဒီမှာတိတ်ကွာတော့မကွာတော့ acutely ပေါ့သူတို့ acutely ကိုပေးမယ်ဆိုတာကျွန်တော်တို့ကအပလိုမျိုးလေးပေါ့အဲသူတို့ acute data အရပေါ့သူတို့ acutely လူနာလေးရတာလေးပေါ့နော်ယူရီနာသူတို့ကတော့ hospital admission လိုအပ်တယ် advance support မလိုဘူးပေါ့နော်အဲ့မျိုးပေါ့ကျွန်တော်တို့ CEO ရှင်းပြောရင် oxygen တော့လိုလာရင်ဆိုတော့ဆေးရုံသွားလာမှာပဲကျွန်တော်တို့ acutely ဒါဖျားနာချောင်းဆုပေါ့ဖျားရည်မကြလင်းကားရလမကြအဲ SPO2 တွေနဲ့ကြမယ် supplement တွေတို့ oxygen နဲ့နေမယ်ပေါ့ဒါကျွန်တော်တို့ acutely A ပဲတဘောသူကမလိုသေးဘူး ICU ဆက်မယ်ဒါပေမဲ့ဒီလူနာလေးကို ICU ကတော့တိတ်ရှင်းစရာမလိုပါဘူးကျွန်တော်critically a ရောအဲ့ acutely လို့ကကျွန်တော်တို့နားဆိုရင်ဒီညမျိုးနားကျွန်တော်ဆေးရုံတက်ဖို့ကျွန်တော်ဆုံးဖြတ်ပြီးဆိုရင်ကျွန်တော်ပေးရမှာကျွန်တော်တို့ကအောက်ဆီကျွန်တော်ပြပတ်တာပေါ့လေငါ9ရက်ဖြားရင်ဆေးရုံတက်မလား3ရက်ဖြားရင်ဆေးရုံတက်မလားအဲ့ဒါဖြားရင်တော့သိပြောလို့မရဘူးဒါကလေ covid fever ဘယ်လောက်မှကြာလဲလို့မေး covid fever generally 10ရက်ပေါ့နော်အဲ့လောက်မှကြာလာများတယ်ပေါ့နော်10လောက်မှဖြားလာများကြာလာများဒါကလေ12ရက်14ရက်တို့တော့နည်းနည်းကျွန်သွားသေးတချို့ဟာဒီလိုပေါ့နော်အဲ့တော့ဒီပြားမကြတာနဲ့တော့တက်မလားပေါ့နော်အဲနောက်တစ်ခုကဟုတ်ပြီပေါ့အဲ့တော့ hospital patient မှာပေးတယ်ဆိုတော့ society အားလုံးက agree ဖြစ်တယ်အဲတကယ်ရောဟုတ်ရဲ့လားပေါ့နော်အဲဆို ASH ကတော့ဟုတ်တယ် American Society of Hematology ဟုတ်တယ် critical acute area ရော suggest လုပ်ပါတယ်အဲဒီဘာတွေအဲလုံးကြပါပေါ့နော်အဲဒါတွေပေးကြပါပေါ့နော်အဲပေးကြပါပေါ့နော်အဲ့တော့ဒီ nice ကပေါ့ nice ကရော UK ရောဘာပြောလဲပေါ့နော် UK ကဘာပြောလဲဆိုတော့ UK ကကြတော့သူကလည်းပြောသူကတမျိုးဖြတ်ပြီ hospital 3ရက်တက်မယ်ဆိုရင်သူကပေးမယ်ပေါ့နော်ဒါနောက် oxygen supplement ဟဲ့သူကကျွန်တော်ကကြိုက်တယ် supplement 3ရက်လောက်အဲနည်းနည်းလိုမယ်ဆိုရင်သူကပေးမယ်ပေါ့နော်အဲ့တော့သူကလည်းပဲဆေးရုံတက်ရင်ပေးမယ်ဟိုပေါ့3ရက်အဲဆေးရုံ3ရက်တက်ရင်ပေးမယ် oxygen လိုရင်ပေးမယ်ပေါ့လေအဲ့တော့ကျွန်တော်တို့က focus လုပ်တာ3နေရာရှိသွားတယ်ပေါ့နော်3နေရာဆိုနှစ်နေရာပဲပြောရတယ်ရတယ်ရမယ်ဆေးရုံပေါ်မှာနှစ်နေရာပေါ့ UUICU ရဲ့ non ICU ရဲ့ပေါ့နော် OB OB ရတော့ ISCH လောက်ပြီးတိတ်ပေးမယ်တော့တိတ်မရှိဘူး hospital တမားတွေကတော့ခုနကဟိုပေးဖို့ကတော့တော်တော်များများလက်ခံသွားကြတာပေါ့နော်ဆေးရုံအဆင့်ပြောပေးမှလာပေါ့ဟုတ်စင်ပေးမှလာဒါပေမဲ့ဒီလေးဒီလေးဆူဆာလေးကိုပေါ့လေ ACCP လို့ ISDH nice ratio ကဘာပြောလဲပေါ့နော်အကုန်လုံးကတော့သိပြီးတော့မပေးချင်ကြဘူးပေါ့နော်အဲ nice ကတော့နည်းနည်းပြောတော့ဘယ်လိုပြောလဲဆိုဥပမာ prophylaxis ကို14ရက်အနည်းဆုံးပေးမယ်ပေါ့မ9ရက်နဲ့ဆင်းသွားရင်လေ तू က14ရက်တော့ပေးမယ်ဆိုရဲပုံပေါက်တာပေါ့လေ तू ကတော့9ရက်နဲ့ဆေးရုံဆင်းနေမြင်နောက်9ရက်ကိုမြန်သူမင်း GP မှာပဲအဲကုလိုက်တော့ပေါ့ဒါပေမဲ့ तू ဆေးရုံပေါ်တွေကသွားတယ်inpatient plus outpatient extension ဖြစ်နေတာပေါ့လေအဲ့လိုမျိုးလေးဖြစ်နေတာပေါ့ဒါမှမဟုတ်ဆေးရုံမှာရက်နှစ်ဆက်တက်မယ်ဆိုလို့ရက်နှစ်ဆက်ရအောင်ပေးပေါ့လေအဲ့လိုမျိုးလေးပုံပေါက်တာ ISDH ကတော့ခုနပြောလို့ outpatient မှာ OB မှာပေးတယ်လို့မျိုး discharge မှာလည်းပေးမလားပေါ့နော်သူအဲ့လိုမျိုးလေးသူစဉ်းစားရတယ်ပေါ့နော် ACCP ကတော့ခုနပြောလို့ပဲ not currently recommended ပေါ့နော် chest physician တွေကတော့ WHO ကတော့ routine priority မရှိပါဘူးပေါ့နော်ဘယ်လိုပြောလဲအဲ့ခုနောက်ဆုံးပေါ့ဟို action trial ရောရှင်းပြောရင်တော့ဟိုသူတို့ကတော့ဒီ therapeutic နဲ့ဟိုဟာနဲ့ inpatient therapeutic dose ကို inpatient plus outpatient နဲ့ inpatient low moderate နဲ့ရှင်းတာပေါ့လေဒါပေမဲ့သူတို့ကပါတာကတော့ဒီ outpatient နေပါတဲ့dose တစ်ခုပါတာပေါ့ရှိရ m တစ်ခုကပါတာပေါ့ IM တစ်ခုကဟို IM တစ်ခုနဲ့ဒီဘက်က inpatient ပါတဲ့ m တစ်ခုနဲ့ရှင်းတဲ့အခါလေ
ဟိုကော side effect တွေများလာပြီဘာမှလည်းအကျိုးသိမ်းမရှိပါဘူးပေါ့နော်အဲ့မျိုးတွေသူပြောတာရှိအဒီဟာကတော့ဟိုလောလောဆယ် see ရှင်တာလည်းပါတယ် inpatient outpatient ရှင်တာလည်းပါတာပေါ့နော်အဲ့တော့တကယ်ခုနလေးခုနေ့ကပြန်ပေါ့ OPD မှာတကယ်ရှိလား OPD မှာရှိလားဆိုတော့ခုန ISD ရှိတယ်ပြီကျွန်တော်လည်းမဲမရအောင်အဲခုနတစ်ထောင်ငါးကျော်တဲမှာဆိုရင်ဗာညာပေါ့နော်ပြီးပေါ့နော်အရင်ပြောရင်တော့ဒီမှာလည်းသိလက်ခံမှာသိမဟုတ်ဘူးပေါ့နော်အဲ့တော့discharge မှာလည်းပြီးမလားဆိုခုနပြောလဲ ISD ကပဲနေဟို nice ကတော့နည်းနည်းပါမယ်နည်းနည်းပါမယ်ဆိုတော့ CEO မော9ရက်စဉ်းစားရင်9ရက်14ရက်တောင်လိုက်ပေးမယ်ပုံပေါက်တယ်ပေါ့ nice ကတော့နည်းနည်းပါတော့တယ်သူကတော့ငါပြီးမလားဒီ CEO မော်တဲ့ non ICU ICU သမားတွေကတော့ပေးမယ်ဆိုတော့လုံးဝ agree ဖြစ်လိုက်အဲ့တော့ကျွန်တော် focus လုပ်မယ့်၄နေရာထဲမှာအလင်းနေရာဖြစ်တဲ့ CEO မော်တဲ့ general medical general မှာ general ward တွေမှာတက်တယ် ICU သမားတွေမှာပေးမယ်ဆိုတော့ပြက်ပေါ့အော်ဒီဟာကတော့မရှိဘူးတော့မဟုတ်ဘူးတချို့ society ကအများစုကတော့တိတ်လက်မခံကြဘူးအနည်းစုကတော့လက်ခံကြဘူးလေဒီချိန်မှာတော့ကျွန်တော် indication forဟုတ်ပေါ့ဘယ်နေရာမှာဘယ် site မှာကျွန်တော်စအဲ့တော့ bleeding ပေါ့ bleeding ကတော့ကျွန်တော်တို့ကတော့စဉ်းစားတာပေါ့လေ bleeding score တွေရှိပါတယ်အဲတွက်တာပေါ့ကျွန်တော်ကပြောချင်တာ bleeding ရဲ့အစာရင်လူကလည်းဟိုပေါ့အဲလူတွေကလည်းဟိုဒီ bleeding ဖြစ်လောက်တဲ့ယောဂါတွေရှိနေတယ်ဒါပေမဲ့ that stress anticoagulant stress တွေကျွန်တော်တို့ကတော့ဒီ anticoagulation or ဖြစ်ပြီး IV ဖြစ်ပေါ့နော်ဟို pandrel ဖြစ်ဖြစ်ပေါ့နော် pandrel သမားတွေကိုကျွန်တော်ပြောတဲ့ခါကျတက် density မှာ prophylactic density လို့ရှိတယ်เนาะအဲ intermediate intensity လို့ရှိတယ်ပေါ့နော် therapeutic intensity လို့ရှိတယ်ပေါ့မနက် prophylactic ဆိုအနေအဆုံးပေါ့ therapeutic ဆိုတာ intermediate ဆိုတာ prophylactic ကိုနှစ်ဆအနေအဆုံးပေါ့ therapeutic ကတော့ပြောစရာမ therapeutic က disease တွေမှာ DVD ဆိုလို့ကုအဲ PE ဆိုလို့ကုအဲ thrombus လို့ဆိုဘယ်နေရာ thrombus လို့ကုပေါ့နော် therapeutic ကတော့သူ့ disease လိုက်တက်ရှိနေပေါ့အဲ့တော့ prophylactic နဲ့ intermediate ကတော့ပြောတော့ prophylactic ကိုနှစ်ဆစဉ် intermediate ပေါ့နော်ဒါတော့ dose အနည်းဆုံးအဲ dose အများဆုံးပေါ့ဒီလိုသွားနေပေါ့ dose များလေလေဒီလိုများလေပဲရှင်းတယ်တချို့ကတော့ risk တွေ risk score တွေအတွက်တယ်အာ has blood တို့ဘာလို့ညာတို့ပေါ့နော်အဲ့လိုမျိုးအတွက်တာပေါ့နော်အဲ့တော့ဟို bleeding ကတော့လို့စဉ်းစားတာပေါ့လीကျွန်တော်က bleeding ဆို anticoagulation က anticoagulant ကိုဒီ dose ကိုအမြင့်ထားမလားအလေးမှာ intermittent ထားမလားအနည်းမှာထားမလားပြနေတော့အနည်းထားမယ်အကျိုးလည်းရှိမယ်ပေါ့အကျိုးလည်းရှိမယ်ဆိုရင်တော့အနည်းနဲ့အကျိုးရှိမယ်ထားမှာပေါ့အလေးတော့ intermittent ထားမယ်အဲ ham ကလည်းရှိမယ် ham ကိုထိန်းလို့ရမယ် benefit ကအရင်ကြီးတက်နေရင်အားအဆူလည်းမဆူတော့မဆူဘူးเนาะအဲ့တော့ကျွန်တော်တို့ကနောက်တစ်ချက်ကဟုတ်ပြီကျွန်တော် bleeding လေးနည်းနည်းလေးကျွန်တော်တို့ဟိုဘက်ပဲချိန်မယ်ပေါ့เนาะအဲ CO intensity ကိုချိန်လိုက်မယ်ပေါ့ကျွန်တော်တို့အဲခုနကပဲ evidence တွေကိုရှာလိုက်မယ် block intensity သုံးမယ်ရှာတယ်အဲ့ဒါကျွန်တော်ကဘာစစ်သုံးမှာလဲကျွန်တော်ဥပမာပြအာ low moderate heparin သုံးမှာလား unfractionated သုံးမှာလားဥပမာပြအဲဥပမာ fenofibrinase သုံးမှာလားဟို DOAC direct အဲ oral anticoagulant drug တွေသုံးမှာလားပေါ့เนาะအဲအဲ့လိုမျိုးဘာဖရင်တို့မှာ SP လောက်တုံးမှလာပါတော့အဲ့လိုမျိုးကြီးအများကြီးရှိရပါတော့အဲ့တော့ the choice ကတော့ society အားလုံးကတော့လက်ခံကြတယ် low molecular weight heparin ပဲတုံးပေါ့လေဒါတော့လက်ခံပါ the ratio ကဘယ်လိုရေးလဲပေါ့နော် the ratio ကတော့သူကတော့အဲသူရေးတာကဘယ်လိုရေးလဲဆိုတော့သူကတော့ဟိုလိုရေးလာတာပေါ့လေ prophylactic dose for anticoagulation နဲ့ရေးရပါသူကတော့ဒီ low molecular heparin တော့မပါဘူးပေါ့ဒါပေမဲ့သူထဲမှာကတော့သူရေးတာအောက်မှာတော့ရေးထားတာပါတယ်ဒုမရနဲ့အဲ UFC ကတော့သူတို့ရဲ့ essential drug ထဲမှာပါတယ်ပါညာပေါ့လေသူကတော့ဟိုဘ general term အနေနဲ့ရေးလိုက်တာပေါ့လေ prophylactic dosing တို့သူတို့ suggest လုပ်ပါတယ်ပေါ့ therapeutic intermediate dose ပေါ့ခုနအောက်က dose နှစ်ခုပေါ့လေဒီအောက်က dose နှစ်ခုထက်စာရင်အပေါ်ဆုံး dose ကို prophylactic dose ကိုသူကအဲအဲ့ဒါကိုပို့ပြီးအဲပေးခြင်းနဲ့ပေါ့နော်Brain society hematology ကဘာပြောလဲပေါ့သူကဘယ် dose ကိုဥစားပေးလဲပေါ့နော်ဘယ်ဆေးကိုဥစား drug of choice ဆိုဘယ်ဆေးကိုဥစားပေးလဲကျောက်ဆေးရွေးနေသူကလည်းပဲအဲ general ပဲပြောတယ် prophylactic intensity over intermediate intensity therapy သူ prophylactic တွေလည်းသူလည်းခုနအတိုင်းပဲ ratio လိုပဲသူကပြန်ဖြစ်တာ acutely a လဲအဲဒါ critical a လဲဒါပဲဒါပဲacutely a လဲ acute illness တွေလဲအဲ့လိုပဲ prophylactic intensity ပဲအဲကျွန်တဲ့နှစ်ကောင်အဲကျွန်တဲ့ဒီ intermediate ရဲ့ therapy intensity ရဲ့အဲပိုကောင်းတယ်လို့ပြောရပါတော့เนาะအဲ့တော့အဲ့မှာစဉ်းစားကြအောင်အဲ့ဆိုရင်ဟုတ်ပေါ့ချို့ကတော့ inosaprin ကြီးရေးတယ်ပေါ့ဥမာရှိပါသေးတယ်ဒီမှာကျွန်တော်ပြောရဲဟို British Society British Thoracic Society တို့အားတို့နော်အဲ့လိုမျိုး society တွေကအဲလူမော်ရယ် heparin ပေါ့သူကအဲ့လိုမျိုးပြောတာပေါ့လေဟုတ်သူတို့ကဘာပြောလဲဘူးလေ ESH က American Society of Hematology ကသူဘာပြောလဲဆို prophylaxis လုပ်တဲ့နေရာမှာပေါ့နော် no direct high suddenly evidence comparing different type of anticoagulant မရှိဘူးပေါ့အမြင် provide နေငါ preparation ဟာမရှိဘူးအဲ့တော့ selection လုပ်မယ်ဆိုရင်ပေါ့နော်အဲ့လုံးရလို့မလား inflation လို့မလားပေါ့ maybe based on availability means ဘာရမလဲ resource require means စီးထိုးမဲ့လို့ရှိလား familiarity ဒီစီးကို means တုံးရလား side effect ကို means လက်ခံလားပေါ့ aim of the minimizing PPE use ပေါ့
mean the car to me see you don't know the car to me see you to now no stuff is for sure I cannot wear your up on no time you leave on moody be ma as a patient specific factor no for patient are ringing the mass in bed also don't be see you don't me thrombocytic and thrombocytopenia and the basic you don't me no GI absorbing or room don't have a moody be American Society of Hematology as you are to do up and you'll be able no and high school no in a you get the Maria by you basic you and the private not you no more have room unless contraindicated ပေါ့နော်အဲသူကတော့ပြတ်တယ် nice ကတော့ C D C ပဲဒါပေမဲ့ကျွန်တော်ပြောလို့ပဲ normal heparin ကတော့ nice ကဥတည်ရယ် P thrombomia society ကလည်းဥတည်ဒါပေမဲ့ခုနပြောတော့ ASH တို့ W ရှူကတော့ခုနပဲ general damage အဲ prophylactic index D ကိုပဲသူတို့သုံးတယ်ပေါ့နော်အဲ့လိုမျိုးပဲသုံးတယ်လို့သူပြောတယ်ပေါ့အဲကျွန်တော်တို့အခုငင်းခုန်ကြတာပေါ့လေအဲပဲဟိုဟာကောင်းလားဒါကောင်းလားဆိုတော့ ASH ကတော့ခုနပြောတယ်ပေါ့ဘယ်ဟာဘယ်ဟာမှာ prophylactic dose မှာဘယ်ဟာဘယ်ဟာမှာကောင်းမှာ therapeutic နဲ့တော့မရှင်းဘူးလေအရှင်းလာဗျာမှာကိုဗစ်မှာရှင်းတာမရှိဘူးပေါ့သူပြောအောင်အဲသူကတော့ဟိုပေါ့အဲကျွန်တော်ဒီလောက်ကတော့ဒီ April May လောက်ကနေသူကလှုပ်ထွက်ထားတာပေါ့နော်အဲ intensity တုံးမှာခုနဆေးရတော့ကြာရွေးပြီးသွားတယ် heparin အဲ lumen heparin ကိုတော်တော်များများလက်ခံကြတယ် intensity ပါတုံးမလဲပေါ့ society ကိုလည်း intensity ပါတုံးမလဲပေါ့ ESH တို့ပေါ့ ACCP တို့ဒီ NICE တို့ဟိုပေါ့အကုန်လုံးပေါ့နော် champion ratio ကြီးတော့သူတို့အကုန်လုံးကတော့အများအပြစ်တော့ prophylactic intensity နဲ့ dose အနည်းဆုံးပဲခုနကပြောတဲ့သုံးအမယ်နေရာပေါ့ ICU လို့ဘာလို့ညာလို့မှာသုံးမယ်လို့သူကပြောထားပါတယ်။ဒါသူတို့ပြောရတဲ့ဘောကတော့ဟိုပေါ့ thrombus တွေ thrombotic tendency တွေများတော့များမယ်။မပေးဘူးတော့မရှိဘူးပေးလိုက်မယ်။ပေးလိုက်မယ်ပေါ့တော့သူတို့အနည်းဆုံးပေးတယ်ပေါ့ evidence line တော့အပေါ်တက်မလာဘူးစောင့်ကြည့်ရအောင်။ဒီတိုင်းမဲ့တခုတော့ရှိရထူးထူးခြားခြားပေါ့နော်။အဲ့တော့ nice ကပြဿနာဒီ ASH ထွက်ပြီးတလားနေမှာ nice ကထွက်လာ။ ASH တွေတလားနောက်ကြိုင်မှာ nice ကထွက်လာ။ထွက်တော့သူကဘာကိုကုတ်လို့လဲဆိုတော့the ADACC ပေါ့ ACTIMV4E ပေါ့เนาะ red remat cap ပေါ့ဒီ trial 3ခုကိုယူပြီးမှာဒီတော့ဘာလုပ်လဲဆိုတော့ तू อ่ะပထမ ICU မှာတကောင်လုပ်လိုက်တယ် ICU မှာ तू อ่ะ therapeutic dose ကိုချတာဒီကောင်အဲ therapeutic dose ကိုဒီ covid တွေမှာဒီကောင်ပေးပြီးပေးပြီးတော့တစ်လောက်ပေးပြီးတော့စုပ်ပြတ်တက်သွားတယ်အလုံးခေါက်ကလောင်ကွဲပြီးမှာဒီကောင်အဲ study ပြုတ်ပြီးမှာဘယ်ရောက်သွားလဲဆိုတော့ general medical ward ပြန်ရအောင်အဲ့ IC တော့ငါမပေးဘူး9 IC မှာပြန်ပေးကြည့်မယ်ဆိုပြီးအဲ့ကောင်နေပြန်လာ9ကောင်ပေးရပြန်လာတော့ဒီ9 IC မှာဘာတွေ့လာလဲဆိုတော့ IC မှာကို therapeutic dose ပေးရင်အဲ့တော့မရဘူး futility results တွေရတယ်เนาะမရတော့ဒီကောင်ဒီအောက်ကိုရောက်လာအဲ့ရောက်လာတော့ကျွန်တော်အဲ့မှာဒီကောင်ဘာတွေ့လဲဆိုသူ you acute patient တွေဆိုတော့ support တွေကအများကြီးမလိုသေးဘူးပေါ့နိဒီက IC setup လိုသေးဘူးလို့ရချိန်မှာသူကသူ organ support free day လည်းကောင်းနေပေါ့နော်။ချာ DI မှာတက်တက် DI မှာ baseline block ယူ DI မှာ block မကောင်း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  तू อ่ะအဲ့အရာတွေကိုပေးရမဲ့လူညွန်နေရတယ်တွေ့တယ်ပေါ့နော်။ high hospital mortality ကလည်းဟိုပေါ့ hospital မှာ even down 2% လောက်တောင်မှ therapeutic ဘက်မှာကောင်းလာပေါ့နော်။ကောင်းလာပေါ့နော်။အဲ့ major hemorrhage ကတော့များတယ်။ဒါပေမဲ့သူကတော့စကလုံးခံတယ်။ hemorrhage များရတဲ့အခါတော့ bleeding risk တွက်မယ်။သူတို့သုံးတဲ့ UK မှာသုံးတဲ့ဟိုဟာနဲ့သုံးတွက်မယ်ပေါ့နော်။အဲ့သူရဲ့အဲ့သူ hospital ရာတက်ခံထားတဲ့အဲ score တွေပေါ့နော်အဲ risk factor တွေတွက်မယ်အတွက်တော့ major အဲ့ဟိုဒါ risk factor control လုပ်ပြီးရင်တော့ဒါတုံးမလားပါ thrombotic events ကြီးကလည်းညော့တယ်ပေါ့နော်အဲ့မှာနှစ်ဆလောက်တော့ညော့တယ်ပေါ့သူကအဲ့တော့ PE DVD လည်းညော့တယ် hospital မှာလည်းအနည်းငယ်ညော့တယ် major hemorrhage ကလည်းအဲများတော့များတယ်ဒါပေမဲ့သူတို့ထိမ့်မလားပေါ့နော်တခြားကြီးလည်းပြဿနာရှိတယ်အဲ့တော့ပုံမှန်ဆိုရင် society အားလုံးက prophylactic ကိုစရင်မယ် nice ကတော့သူကခုနပြောသလိုပဲဟိုပေါ့ therapeutic dose thromboprophylaxis should be considered unless contraindication ပေါ့နော်အဲအဲ့လိုမျိုးကိုအဲသူကတုံးမလားပေါ့နော်အဲအဲ့လိုမျိုးတုံးမလားပေါ့နော်သူကသူ့ခိုင်တဲ့နေကိုဆွဲလိုက်တယ်ပေါ့နော်အဲ့ critical patient တွေကြတော့ခုနပြောလို့မှန်တော့ critical patient တွေမှာ thrombus ကပိုများတာပေါ့နော်ခုနကပိုများပြီမဲ့အဲ thrombus ကပိုများပြီမဲ့သူကအဲခုနကပြော therapeutic dose နဲ့သူက standard prophylaxis နဲ့ရှင်းတာပေါ့နော်အဲ့တော့အဲ့ဂျားမှာခုနပြောပြီ prophylaxis intensity ရယ် intermediate တာရှိသေးရယ်ပေါ့နော်သူကဒီ critical IC သမားတွေကိုဒီ therapeutic dose ပေးရင်ရှုံးသွားလို့နောက်ကိုပြန်ဆုတ်လာပေါ့နောက်ကိုပြန်ဆုတ်လာကောင်းလာတွေ့တော့ဒီကောင်းနေမှာပေးတာပေါ့အဲ့ဒီမှာတော့ဈေးတော့မလျှော့ကျင်သေးဘူး prophylaxis ကိုပြန်မသွားချင်သူကရှင်းပြရင်တော့ increase intensity prophylaxis ရှုပ်ပြီးမှာခုက intermediate တော့သုံးကျင်သေးတဲ့ပုံပေါက်လာပေါ့လေအဲသူကတော့အဲတကယ်လို့ breathing တိတ်မရှိဘူးဆိုရင်တော့မှအရှော့မယ်ဆိုရင် bleeding risk ကအရင်များမယ်ဆိုရင်တော့ prophylactic ကိုသုံးမယ်ပေါ့လေသူပြောနေတာ။အဲဒါကတော့
ဟိုပေါ့ဟိုဆရာတို့လက်တီတော့တည်ပြီးသားနေမှာပါဟာ BMI 40 ပေါ့သူကတော့ body weight တရာကျော်ရင်တော့သူက inner spring ကို profile dose ကိုက 20 ပုံမှန် 2 နေရာ 20 ပြန် fauna ကတော့ဒီလို base တော့ မရှိဘူးသူကဒီ 2.5 ပဲရအောင် amphrine ကြီးတွေကလည်း အဲ့လိုပဲ BD တို့ပါလို့ရှိတာပေါ့နော်သူ dose ရှိတာပေါ့လေ now rivaroxaban ပေါ့ 10 ပေါ့နော် အဲ့တော့ apixaban ပေါ့ 2.5 BD ပေါ့ရှိတာပေါ့သူက brain မှာ already ရော IV ရောဟိုပေါ့နော် amphrine ကြီးတွေအကုန်လုံး data profile density ပေါ့ intermediate ဆိုတာသူ့တဲ့ 20 ပေါ့ဒါပေမဲ့ already ကသူ့တဲ့ 20 ဆိုမပါဘူး rivaroxaban 20 တော့မပါဘူး အဲ့လိုမျိုးမပါဘူး inner spring ဒီ amphrine ရဲ့ဒီပဲ तू က inner spring ဆိုရင်ခုနကလေ 40 ဆိုရင် BD ပေါ့နော်အဲဒါပေမဲ့ creatinine အနေရင်တော့ creatinine ဘယ်လောက်ရှိရင်တော့ပြန် short ပေါ့နော် OD ပြန် short ပေါ့နော်အဲ့လိုမျိုးရှိလာတယ်အဲ creatinine များရင် weight based တွေဖြစ်လာတာပေါ့နော် weight based တွေဖြစ်လာပေါ့တချို့ကအဲ therapeutic ဆိုရလဲခုနကပဲ therapeutic တွေကတော့ဟိုပေါ့ treatment intensity ပေါ့နော်အဲ့လိုမျိုးဖြစ်လာ therapeutic intensity ပေါ့နော်အဲဆိုတော့ဟိုအဲ့တော့ guideline များစုက prophylactic intensity များတယ်ပေါ့ nice တစ်ခုရေးပဲဆေးရုံတက်တဲ့လူနာနန်း ICU သမားတွေဆိုရင်တော့သူက therapeutic ပေါ့နော် ICU သမားတွေဆိုရင် intermediate ကိုရရင်တော့သုံးကျင်တယ်တိတ်မသုံးရင်တော့ prophylactic intensity ကျတော့သုံးကျင်တယ်ဆိုတော့သူက conclusion ဆွဲလိုက်ပေါ့လीအဲ့တော့ကျွန်တော်တို့ကပြောရင်ဆိုတော့ဟိုဒါအဆုံးမသက်ခင်ပေါ့လीကျွန်တော်တို့က anticoagulation မှာကျွန်တော်တို့ OPD patient ကြီးရယ် hospital patient နှစ်ခုပေါ့ ICU နဲ့ ICU ရယ် outpatient မှာ hospital patient တွေကိုအရင်ရှိရယ် OPD post jet တွေမှာသူ IST ရှာလွှဲပြီးဟို nice ကတော့အနည်းငယ်ပေါ့လေ 14 ရက်အနည်းဆုံးပေးပေါ့လေအဲ့လိုမျိုးတွေကလွှဲပြီးအဲ channel စီမှာတော့တိတ်အများကြီးဟိုခင်မစားဘူးပေါ့လေခုနောက်ပိုင်းပေါ်လာရင်တော့ပြောရတာဒါကတော့အဲ update ဆိုတာလေလူငယ်တစားမကောင်းမှုခေတ်ကတည်းကတစားကောင်းလာတယ်ဟိုဘာလို့ကရိုကွင်းမကောင်းမှုစီရင်ကရိုကွင်းမကောင်းနေဆိုရင်ခေတ်ကတည်းကမကောင်းဖြစ်လာပေါ့ဒါတော့ဟိုပေါ့သူမှန်မားတယ်ဆိုတာမရှိဘူးပေါ့နော်လက်ရှိမှာဒါတွေကဖြစ်နေတာအဲ prophylactic ဟိုပေါ့ အများပြီးတော့ပရိုဖိုင်လိုက်တီကိုဦးစားပေးတယ်ပေါ့လေ။နော်သူကတော့နည်းနည်းထူးကြတယ်ပေါ့လေ။နော်သူကတော့နည်းနည်းရှိနည်းနည်းရောက်တယ်ပေါ့နော်။အဲသူကတော့နည်းခရေးရေးပေးတယ်ပေါ့။အများတော့ treatment of drug of choice ကတော့လိုးမရဟပရင်များပါတယ်ပေါ့နော်။သူကတော့မတူတာပြောတယ်ပေါ့နော်။အဲဘာသုံးလို့ညာသုံးလို့အဲလူနာဒီတာရေးဖြစ်ချင်မှာဒီတာရေးဖြစ်ချင်တော့နည်းနည်းဆိုးလာရင်တော့လိုးမရဟပရင်ကိုပြန်ပြောင်းလဲပြောင်းပေါ့နော်။
intermediate ရရင်တော့မရှိဘူး therapeutic ရရင်တော့ပြောလို့မရဘူးပေါ့နော်အော်ဒါမျိုးလည်းမရဘူးဒါပါပဲဟိုပါကျွန်တော်ရေဟိုပါ already ဟိုပေါ့ကျွန်တော်စီမှာတော့ river seven ပေါ့တယ်ပေါ့ river seven ကတော့ဟိုတနည်းကကျွန်တော်တို့ကအငင်းကုန်ကြ river seven ကတော့ dose ရ30ရှိရ35ရှိရ30 20ရှိရပေါ့နော်အဲ့ dose ရှိရအောင်တော့အဲ river seven တွေဦးတဲ့သူတို့ကကျွန်တော်အရင်ပြောတာပေါ့လေသူက resin တောက်ရင် food ပါမှာ absorption bioavailability က85 90လောက်ရတာပေါ့ food မပါရင်မရဘူးပေါ့လေအဲ့ကျွန်တော်လည်းပြန်ရှာဖတ်ကြည့်ရပါဘောလေငါလည်းပြီးခဲ့တယ်ငါလည်းမပြောခဲ့ဘူးဟောဟောလာပါဒါပေမဲ့ကျွန်တော်ဖတ်ကြည့်တလောက်ကတော့ river seven 10 အထိကတော့အစာပါမပါရတယ်ဆရာ10ကတော့လေအ10 15လို့20လို့ဆရာ10ကျော်သွားတဲ့ dose ကတော့ဆရာအစာပါမရမှာပေါ့ food နဲ့ပေါ်မှာ moody လေသူက food ဟဲ့ food နဲ့မှာသူက absorption ကဒီ80 90ကျော်တက်တာပေါ့လေ food မပါရင်သူကသူ့ရဲ့ action ကမရဘူးအော်ဒါမှတော့မပြောလို့ပါဘူးဒီမှာတော့ဟိုအဲ prophylactic intensity ဆိုတော့ကျွန်တော်တို့က food ပါခြင်းမပါခြင်းကrigorous 7 10အတွက်ဘာမှအရေးသိမ့်ကြည့်ဘူးဆိုတာပေါ့